ရှေ့ဆက်ဖို့ဘလို့မှမဖြစ်နိုင်တဲ့အခါတကယ်ချစ်ရင်ဘလို့ပဲဖြစ်ဖြစ်ရှေ့ဆက်ဖို့ကြိုးစားရမှာပဲမဟုတ်ဘူးလားတဲ့ဘလောက်ပဲဝင်းနေနီးဖို့အတွက်ကြိုးစားရမှာပေါ့တဲ့မကြိုးစားခဲ့ဘူးလို့များထင်နေရလားပြီးတော့လွယ်လေးနောက်ဆုတ်လိုက်တယ်လို့များထင်နေခဲ့တာလားတကယ်ဆိုရင်လေအနည်းဆုံးကိုလည်းတွားဖို့ကြိုးစားခဲ့ပြီးတယ်လို့ရှေ့ဆက်ဖို့ဘလို့မှမဖြစ်နိုင်တော့ဘူးဆိုတဲ့အကြောင်းပြချက်ကိုတိတ်ချာသိခဲ့တာတောင်ရှေ့ဆက်နိုင်ဖို့အကြောင်းပြချက်လေးကိုရှာပြီးရက်နေခဲ့မိတဲ့သူပါဘာဆိုဘာမှမတူညီတဲ့လူနှစ်ယောက်ကိုစပြီးစုံပေးလိုက်ကြတဲ့ကဒီလောကကြီးကမှားခဲ့တယ်ဆိုပါတော့ဒါပေမဲ့သူ့အကြိုက်ကိုလိုက်တူနေရင်းကတဖြည်းဖြည်းနေသားကြအောင်နေပြီးခဲ့တယ်ဟိုလူကြောင့်ဒီလူကြောင့်ဆိုတဲ့ပြဿနာတွေမဖြစ်အောင်အရာအလုံးကိုတန်ရောစင်ဖြတ်ခဲ့တယ်မိတ်ဆွေတငယ်ချင်းနောက်ဆုံးမိသားစုထိသူနဲ့အတူဆိုရင်လုံလောက်ပြီးဆိုတဲ့အထိယူခဲ့ဘူးတာပေါ့ဘယ်လိုနည်းနဲ့မဆိုရှေ့ဆက်ဖို့ကိုပဲတွေးနေမိတဲ့သူပါမျက်ရည်တွေနဲ့ကြော်ဖြဲရတဲ့ညတွေလွင်သူနဲ့သူပျော်ရမယ့်ရက်တွေရှိလာမှာပါနာကျင်ရတဲ့ရက်တွေပြီးသွားရင်သူနဲ့အတူပြုံးရမယ့်နေ့ရက်တွေရှိလာမှာပါအဲ့ဒီစိတ်ကူးနဲ့တစ်ချိန်လုံးရက်နေခဲ့မိတာလေဒါပေမဲ့တွေးကြည့်မျက်ရည်တွေကျလာပါများတော့မျက်ရည်တွေကိုမုန်းလာမိတယ်နီးစပ်ဖို့ဆိုပြီးကိုကတက်ကြွနေတယ်လို့တစ်ဖက်ကခြေလေးတလန်လှမ်းမှုခက်နေတဲ့အနာဂတ်ကိုတွေးပြီးကြောက်လာမိတယ်လေငါအခုလက်ရှိနာကျင်နေရတာတွေကိုထားပါအောင်ဒါပေမဲ့တစ်သက်လုံးနာလို့တွေးမိရင်တော်တော်ကြီးကိုထိတ်လန့်သွားခဲ့တာလေမင်းနဲ့အတူလျှောက်ခဲ့တဲ့ခရီးဘလောက်ပဲကြမ်းတမ်းနေပါစေဆက်လျှောက်မဲ့လမ်းကိုပဲရွေးတဲ့သူပါဘလောက်ပဲပင်ပန်းနေပါစေမင်းအပြုံးလေးတစ်ချက်နဲ့အစဉ်ပြေသွားခဲ့တဲ့သူပါဒါပေမဲ့နှစ်တည်တာကြာလာတယ်ပြောင်းလဲမလာဘူးဆိုရင်တော့ကိုယ်တွေမှာအနည်းနဲ့အများတော့အတွေးတွေရှိလာတာပဲလေနည်းနည်းလေးငှက်ကြည့်ပေးရင်ကောင်းပါပဲဆိုပြီးအစကမျောလင့်နေခဲ့ဘူးတဲ့တဖြည်းဖြည်းကြာလာတော့သူကငါ့ဘက်ကိုမကြည့်ပါလားဆိုပြီးအတွေးတွေကဝင်လာခဲ့တယ်ယုံမလို့တော့မပြောတော့ပါဘူးဒါဟာပုံမြင်နေမှမဟုတ်ပဲလေတိတ်ချစ်ခဲ့တယ်ဆိုတာကလည်းကိုယ့်ဘက်ကပါပဲနီးစပ်ဖို့ကြိုးစားခဲ့တာလည်းတစ်ဖက်သက်ပါပဲနှစ်တွေကြာလာတယ်ဆိုတဲ့ခေါင်းစဉ်တွေပို့လာတာကလွဲရင်တဖြည်းဖြည်းဒီလမ်းမှာရှောက်နေရင်းကပြေးမှန်းလာတာကလွဲရင်ဘာမှထူးမလာတဲ့အခြေအနေမှာမေးခွန်းတွေကိုမေးလာမိပြီလေငါတယောက်တည်းကပဲပြရခက်နေတာလားသူကြည့်တော့အေးစီပဲလေတမီကြီးစားဘွားမှာဒီလိုဖြစ်နေတယ်ဆိုတာအဆင်ပြေသေးတယ်ဒါပေမဲ့နောက်မြဘဝတစ်ခုထူထောင်ချရင်ငါဒီတန်တွေကိုခံနိုင်ရရှိပါမလားတွေးမိလာတယ်လေချစ်တဲ့လူနဲ့တာဖြတ်တန်းရရင်ဘဝဆိုတာပျော်စရာကြီးတဲ့ဒါပေမဲ့ချစ်တယ်လို့တာပြောတတ်ပြီးဂေယူဆိုင်မှုကျင်နာမှုနှွေးထွေးမှုနားလည်မှုပြီးတော့ဖေးမမှုတွေမရှိရင်အဲ့ဒီအချက်ဟာအလကားပါပဲတကယ်ချစ်ရင်ဘလို့ပဲဖြစ်ဖြစ်ရှေ့ဆက်ဖို့ကြိုးစားရမှာပဲတဲ့အများကြီးကြိုးစားခဲ့ပါတယ်ငါတို့အတူဆိုတဲ့လမ်းတွေလည်းဖောက်ခဲ့တယ်ပြီးတော့ကိုတယောက်တည်းရှောက်ရတယ်ငါတို့နီးဖို့ဆိုပြီးအိမ်မက်တွေလည်းမက်ခဲ့ရတယ်ပြီးတော့ကိုတယောက်တည်းပဲအကောင့်ထဲပေါ်ရတယ်ဘဝဆိုတာတကယ်တမ်းလျှောက်တဲ့အခါရှည်ပါတယ်မျက်ရည်တွေနာကျင်မှုတွေနဲ့ဖြတ်တန်းရတဲ့အခါပိုပြီးတော့တောင်ကြာရှည်တတ်တာမျိုးလေးညလေးတညကုံဆုံးသွားဖို့ထိုင်ပြီးစုမတောင်းချင်တော့ဘူးမျက်ရည်တွေအများကြီးနဲ့ဖြတ်တန်းပြီးမနဲ့ကိုလည်းမမျောချင်တော့ဘူးရှေ့ဆက်ဖို့အကြောင်းပြချက်လေးတစ်ခုကိုပဲဒီနှစ်တွေမှာရှာနေခဲ့တာပါအဖြေကတစ်ခုတည်းပဲထွက်ပါတယ်ငါတော်တော်လေးကိုပင်ပန်းနေခဲ့ပြီဆိုတာပဲ
အရင်လိုတိုင်ပင်စရာဘယ်သူမှမရှိတော့ဘူးမင်းကိုလည်းအများကြီးပြောပြလို့မှမရပဲလေရှစ်ဆက်ချင်ခဲ့ပါတယ်ပြီးတော့နီးဖို့အတွက်လည်းတကယ်ကိုစူးစမ်းခဲ့ပါတယ်ဒါပေမဲ့လေအချစ်ဆိုတဲ့လမ်းမှာငါတော်တော်ကြီးပင်ပန်းနေခဲ့တာပြီးတော့ရှစ်ဆက်ဖို့တွေးကြည့်ရင်ဘလို့မှမဖြစ်နိုင်တော့တာလေတေချာသွားပါပြီမင်းနဲ့နီးဖို့စူးစမ်းနေခြင်းတွေကနေငါရက်တန်းလိုက်ဖို့ပဲတွေးပါတယ်မချစ်တော့တာလားတဲ့ကြိုက်တယ်လို့ပြောလို့ရပါတယ်ဒါပေမဲ့ကိုတိတ်ချစ်ခဲ့တာကိုတော့ကိုပဲတည်တာမို့ထူးရှင်းပြမနေတော့ပါဘူးမုန်းသွားမှာလားမုန်းသွားလို့ရပါတယ်မမုန်းပါနဲ့လို့မသားချင်တော့တယ်လို့ချစ်ပါလို့လည်းမတောင်းဆိုချင်တော့ဘူးတေးကြတာတစ်ခုကတော့ရှေ့ဆက်ဖို့စူးစမ်းနေမိတဲ့ငါကတော်တော်လေးကိုပင်ပန်းနေပြီဆိုတာပဲ